အမြင့်ဆုံးကဒေါအောင်ဆန်းစုကြည်အကြောင်းကိုဖွင့်ချနိုင်တာကခြေတက်တယောက်ပဲရှိရင်နော်အေးတိတ်ကိုရေးကြည့်ရင်နော်ဘယ်သူလွတ်လဲလွတ်လိုက်တဲ့လူတောင်းခံမှာပဲဟိုမှာပူတူမာတို့ဝါတဝါတို့ကမင်းကခလုတ်ရှိတဲ့တစ်ချက်ပဲနှိပ်ရမယ်ဆိုလို့အဲ့ဒီခလုတ်ကိုဘယ်တော့မှနှိပ်မှာလဲတဲ့မီးပြတ်နေလို့လားမဲလုံးရေဟယ်လိုအားလုံးမင်္ဂလာပါကျွန်တော် official ကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မနေ့မှတော့ကျွန်တော်တို့တည်င်းကောင်းလေးတွေနဲ့နော်ဟိုပရက်ကော့ကဘောမတွေကနော်ခြေရီတင်းကိုလွတ်လာပြီဆိုပြီးတော့ဘလောက်တောင်ကြောက်လန့်နေကြရတယ်ဆိုတော့ကျွန်တော်တို့ကြည့်ရမှာပဲဖြစ်ပါတယ်နော်နောက်ပြီးကြတော့ဖခွက်ဆာဒိန်းတောင်နော်ဘောဘလောက်မှားတယ်ဆိုတဲ့အကြောင်းအရာတွေလည်းကျွန်တော်တို့ကြည့်ရမှာပဲဖြစ်ပါတယ်နော်ကဲအဲ့ဒါ video file လေးတွေမကြည့်ခင်လေးမှာကျွန်တော်တို့တည်င်းကောင်းလေးတွေကိုအရင်ဆုံးကြည့်ရှုလိုက်ကြရအောင်နော်ပထမအဆုံးတည်င်းကောင်းလေးကတော့နော်မြန်မြုပ်နယ်ရှိစစ်တပ်တဆွဲထားသောနေရာများကိုနော်တိုက်ခိုက်သိမ်းပိုက်ခဲ့သည့် PDF ရဲဘော်များကိုပြည်သူများကတောက်တောက်ဖြစ်ဖြစ်ကြိုဆိုခဲ့တယ်ဆိုတဲ့တင်းလေးပဲဖြစ်ပါတယ်နော်လုံးဝကိုအားရဖို့ကောင်းပါတော့ဘယ်လိုမျိုးကြိုဆိုရလဲဆိုတာကိုလည်းကြည်လိုက်အောင်နော်တစ်ချက်ရှိုးလိုက်တပြေးပန်းနေတယ်နော်ဟိုပရက်ကော့ကဘောမတွေကတော့အဲ့လိုမျိုးမကြိုဆိုရဘူးဆိုတော့အဲ့လိုမျိုးဗီဒီယိုအဲ့လိုမျိုးပုံတွေမြင်ပြီးဆိုတော့သူတို့ဘလောက်တောင်ကြေကွေးနေကြလဲဆိုတာကိုအားလုံးသိကြတဲ့အတိုင်းပါပဲနော်အခုဆိုတော့နော်စစ်အရင်ရှုံးတော့ဘလောက်တောင်ကြေကွေးနေကြလဲဆိုတာကိုအကုန်လုံးမြင်ကြတဲ့အတိုင်းပါပဲနော်ကဲနောက်ထပ်တင်းကောင်းလေးနော်ဒီမနေ့မှပဲတက်တာတဲ့တင်းကောင်းလေးပါတပိတ်ချင်းရှိခါလာရနော်တစ်လေးရှိတဲ့ရင်းနှစ်စစ်တက်စခန်း၅ခုကိုတော်လှန်ရေးတပ်များကတိုက်ခိုက်သိမ်းပိုက်တပိတ်ချင်းတွင်စစ်တက်ကင်းစင်နေမည်ဖြစ်စေရန်စစ်တင်တန်းကြောင်း၂ခုနဲ့လက်ရုံးသက်တစ်ခုသာကျန်ခဲ့တော့တယ်ဆိုတဲ့တရင်လေးပဲဖြစ်ပါတယ်နော်ကဲမကြဘူးကျွန်တော်တို့သိမ်းပိုက်ရရှိတော့မယ်ပဲဖြစ်ပါတယ်နော်အဲ့ဒါလည်းဒီမနေ့ကတက်လာတဲ့တရင်ကောင်းလေးပါပဲနော်ကျွန်တော်ပြောနေကြပါပဲနေ့တိုင်းလည်းအားရဖို့တရင်ကောင်းလေးကြည့်ပါပဲနော်ကဲစတဲ့ဘယ်နော်ဟိုပရက်ကော့ကဘောမဒိန်းတောင်ကနော်ဖခွက်ဆဒိန်းတောင်ဘောနော်သူ့အဖရဲ့ဘောဘလောက်တောင်ငုံထားပြီးတော့နော်သူ့အဖရဲ့ပြောပြတဲ့အတိုင်းဘယ်လိုမျိုးတွေထုတ်ပြောရလဲဆိုတော့ကိုယ်ကျွန်တော်တို့ဆက်ကြည့်လိုက်မယ်နော်ဒိန်းတောင်နော်ဒိန်းတောင်အဲ့ဒါတော်တော်လေးစိတ်မကောင်းဖြစ်နေတယ်ပေါ့နော်လို့ပါအောင်ပြစ်မဲ့တဲ့အရသာပြည်သူတွေကဘာမှလည်းသိတာမဟုတ်တော်တော်ပြီးတော့တိုင်းရင်းသားပြည်သူတွေပါတယ်အစုလိုက်အပြုံလိုက်ကြဦးမဆေးရုံမဟုတ်ဓာတ်လိုက်ကြီးပေါ့နော်ပြစ်ချတာတို့ဘာလို့ဆိုတာဆေးရုံမှာဝေဒနာခံစားနေရတဲ့တစ်ဖက်ဒီဒဏ်ရင်းကိုခံစားတဲ့တစ်ဖက်နဲ့တည်ဆုံးသွားတဲ့လူမမယ်ကလေးတွေလည်းပါတက်ကြီးတွေဦးတွေလည်းပါမမမကျန်းဖြစ်နေတဲ့ပုံစံလည်းပါအပြစ်မဲ့ပြည်သူတွေဆိုတဲ့အတုံးယုံပဲပေါ့နော်ဟိုကျွန်တော်ကတော့ကျွန်တော်တို့ကတော့တော်တော်လေးဝမ်းနေတယ်စိတ်လည်းမကောင်းဘူးပေါ့အမဒီတို့တရားအလေးတို့အေးအေးတို့ဥပေါင်းဖွင့်ဟိုမလုပ်ကြပါနဲ့ရှုံတယ်ရှုံချပါဒါမျိုးကမဖြစ်သေးပါဘူးဟိုစည်ရေးပြတ်မဖို့ဘူးလို့လည်းသိရပါတယ်ကျွန်တော်တို့ကတော့နိုင်ငံရေးနဲ့နားမလဲဘူးကျွန်တော်တို့ကဒါနိုင်ငံရေးလောက်တာမဟုတ်ဘူးကျွန်တော်တို့ဒီဒါအစည်းအရုံးလောက်တာလည်းမဟုတ်ဘူးကျွန်တော်တို့ကပြည်သူတယောက်အနေနဲ့ရင်ထဲကခံစားချက်တွေကိုကိုယ်နဲ့ရင်မချင်းတူတဲ့လူရှင်တော်လေးတွေခေါ်တယ်ပြီးတော့ပြည်သူတွေပါတယ်အဲအဲ့ပုဂ္ဂိုလ်တွေ ਨੇ ပူပေါင်းပြီးတော့ကဲဒါလေးကတော့လုံးတင်တယ်เนาะဒီအဲဒီလိုဖြစ်ရမျိုးကနောက်တစ်ချိန်မဖြစ်အောင်ဟိုနာကျွန်တော်ပြောခဲ့တဲ့ MNDA တို့ TLA တို့ AA တို့အဲ့ပူပေါင်းဖွဲ့တွေကိုလည်းကျွန်တော်တို့အနေနဲ့အမှုပညာရှင်တယောက်အနေနဲ့ပေါ့မေတ္တာရက်ခံတာပါလို့နောက်နောက်အဲ့လိုမျိုးအပြစ်မဲ့ပြည်သူတွေကိုမလုပ်ပါနဲ့လို့မြစ်တာလည်းရက်ခံပါတယ်တောင်းလည်းတောင်းပါတယ်เนาะကျွန်တော်ကကြည်ုံကြည်ုံနော်ဘလောက်တောင်ဘုံငုံထားပြီးတော့เนาะသူဘလောက်တောင်ရထားလဲမသိဘူးเนาะနောက်မှလည်းကြည်ုံတပည့်တပန်းနေနေเนาะသူတယောက်တယောက်ကိုတောင်းတောင်းလို့စီပေးမလားမသိဘူးเนาะခေါ်ထားလာကြည့်နောက်ပြီးကျတော့သူပြောသွားတဲ့ဟာလေးလည်းကြည်ုံเนาะဘလောက်တောင်သူ့ကိုနှုတ်တိုက်တင်ပေးထားလဲမသိဘူးเนาะနောက်ပြီးကျတော့ပြည်သူဖက်မှာဘလောက်တောင်မပါဘူးလဲဆိုတာကိုလည်းချစ်ရှိုးတိုင်းเนาะဘလောက်တောင်ဘုံမှလဲဆိုတာကိုလည်းလေเจ้าညာတိုက်ခိုက်လို့တေသွားတာတို့ကလေးလေးတေသွားတာတို့အဲ့မျိုးကြံအတန်လေးတော့မထွက်ဘူးနော်ကြည်စာလေးတော့မရေးဘူးအခုကျတော့လာရှုံမျိုးကိုကြည်ုံသူ့အပတွေကဆစ်ရှုံလိုက်ရော့ဘလောက်တောင်ကြည်ကွေးပြနေလဲဆိုတာကိုကြည်ုံနော်ဘလောက်တောင်ယုတ်မှာလဲဒိန်းတောင်ကနော်တော့ဒီနေ့အပြင်ထွက်တယ်ဆိုတာကျွန်တော်တို့အစီအုံဟိုကျွန်တော်ကလူရှင်တော်နေနဲ့ထွက်တာဟိုထွက်ကခြင်းကြောင့်ရတော့ဒါပုံမှန်လေးနဲ့ပြောကိုကိုတိုင်းတွေ့ရကျူကြည်ပြက်လက်ပြက်ပြီးလူတွေလေကျုပ်ကလေးလေးတွေအတနာပါတယ်တိုက်ကြလေးနဲ့လိုက်ရိုက်ထားတဲ့ဟာဆိုလမ်းဘယ်ဘက်ကောညာဘက်ကောအဆုလိုက်ပြုံလိုက်ပြီးတော့ဟိုကိုချင်းစာစီပေါ့ဒီနေရာမှာ5မီတာဆိုဟုတ်လားငါညီကိုမောင်တို့မှငါသွေးသားဆိုရင်ဘယ်လိုနေမလဲဆိုတဲ့ခံစားချက်မျိုးပေါ့
ခံစားရတဲ့လူတွေရဲ့ရေမတဲကိုဝင်ပြီးခံစားပြီးတော့ဒါလေးကိုတော့လုံးမယ်ဆိုပြီးကျွန်တော်လုပ်ခဲ့တယ်ကြည်ုံနော်ဘောမတွေအတွက်ဘယ်လောက်တောင်သူခံစားပေးနေလဲဆိုတာကိုကြည်ုံနော်ပြည်သူတွေအဲ့လောက်တက်ဖြတ်ခံရတော့ကဟိုးတခေါတော့ကနော်ဟိုမှာကျွန်တော်တို့ပြည်သူရဲပေါ်နှစ်ယောက်နော်အရှင်လက်လက်မီးရှို့ခံရတော့ကရောမင်းတို့အမျိုးအတန်ထွက်လို့လာနော်အခုကြမလာရှိုးမျိုးရဲ့နော်တိုင်းစစ်ဌာနချုပ်ကြီးလက်လွတ်သွားပြီးတဲ့နောက်ပိုင်းမှာခိုးကြမအတန်နေထွက်နေလိုက်ကြတာနော်ဘိုးမတွေကြည့်ဦးနောက်ဆုံးမှသူပြောသွားသေးတယ်နော်အမဆိုင်ကယ်နဲ့သွားပြီးတော့ပြည်သူတွေအများကြီးတေချေတယ်လေအဲ့ဒီဗီဒီယိုဖိုင်လေးကျွန်တော်ထည့်ပေးထားပါတယ်နော်တစ်ချက်ရှိုးကြည့်လိုက်မယ်နော်အလောင်းတွေအများကြီးသူပြောရယ်နော်အလောင်းတွေလားအလောင်းတွေမဟုတ်ဘူးလားဆိုတာကိုတစ်ချက်ရှိုးရယ်နော်အတန်တန်ဆုံး slow motion နဲ့ကျွန်တော်ထားပေးထားပါနော်ကြည့်ဦးမှာအလောင်းတွေလားအလောင်းတွေမဟုတ်ဘူးလားဆိုတာကိုမြင့်မြင့်တက်တည်နေတကွာနော်အမအင်ဂျီထုတ်ရဲကြည့်ပေးနော်အဲ့ဒါတွေကိုသူပြောသွားတာအလောင်းတွေတဲ့တကဲကောင်နော်သူ့အပတွေရဲ့နှုတ်တိုက်ဘလောက်တောင်သူတင်ပေးထားလဲမသိဘူးသူ့အပတွေကနော်ချက်ဖို့တွေကနော်သူ့ဘလောက်တောင်နှုတ်တိုက်တင်ပေးထားလဲမသိဘူးအမအင်ဂျီတွေကြည့်ပေးအဲ့ဒါကိုအလောင်းတွေလို့ပြောတယ်နော်ဒိန်တောင်ကနော်ဟိုဘက်ချင်ဒီဘက်ချင်မှာအလောင်းတွေကြီးပဲတဲ့ဟိုမှာဟိုဘက်ချင်ဒီဘက်ချင်အင်ဂျီတွေကြီးပဲမှာလူဆိုတော့ကြီးမှာလှုပ်ထုတ်လို့လို့နဲ့မြင်နေရတယ်လေနော်လူတွေပါဆိုနော်သူတို့ရဲ့ဘောမမီဒီယာတွေကနော်တကက်တတင်းတွေကိုကလိန်ကချစ်တွေထုတ်နေကြတာနော်အဲ့ဒါကိုနော်သူတို့ဘောမအုံနှုတ်မရှိတဲ့သူတွေပဲယုံတာနော်အဲ့ဒီတိုင်းတော့လေတနေ့များများလာတယ်နော်သူအပါမင်းအွန်လိုင်းကနော်သူ့ကိုဘယ်လောက်တောင်ပေးတာလည်းမသိဘူးနော်သူရောက်တက်လာပြီနော်ခုဆိုတော့ကဲဒါစတဲ့ပဲခဏလေးရီရအောင်ဗီဒီယိုအတိုးလေးကိုကျွန်တော်တူဆက်ကြည့်ကြိုက်မယ်နော်အာဆောင်မဲလို့စပါလို့နေရလဲခလုတ်ရှိတဲ့နေရာပြလိုက်လေအေးဆိုဘူတူမာတို့ဝါတဝါတို့ဝါနေရခလုတ်ရှိတဲ့တစ်ချက်ပဲနှိပ်ရမယ်ဆိုလို့အဲ့ဒီခလုတ်ကိုဘယ်တော့မှနှိပ်မလဲတဲ့အေးဆိုလို့လားမဲလို့ရေဘူမာပြောနေတယ်လို့ဘူတူမာလေးခင်ဗျာဥပုသ္စဘုရားမာဒီနေ့သွားဆောက်ရလားမသိဘူးအဲ့ဒီခလုတ်ကိုဘယ်တော့နှိပ်ရမှာလဲတဲ့ဘယ်တော့နှိပ်မှာလဲမင်းနေကြပြီဘိုးမတွေဘူတူမနဲ့ဖုံဖုံဝါတဝါနဲ့ကပြောနေလို့အဲ့ဒါနှိပ်မဲ့ဆိုရင်လည်းပြောဘူးဘူပေါင်ကြံထဲမှာဖော်ထားလေလို့အဲ့ဒီခလုတ်ကိုမဲလို့ကပြောတယ်တဲ့ပီဒီအက်တွေရှိတဲ့နေရာတွေကိုမြေပုံနဲ့တကွာထောက်ထားပြီးွားပြီးခလုတ်လေးတစ်ချက်နဲ့ပြောတယ်တဲ့အဲ့ဒီခလုတ်ကိုជីကျူခေါ်ရဲ့စပုတ်ထဲမှာဖွာတာလားတသက်ခါရဲ့စပုတ်ထဲမှာဖွာတာလားအလုပ်ပါဟုတ်အဲ့ခလုတ်ကြောင်းနေတော့ပြဿနာကြီးတက်နေပြီနော်ဟုတ်တယ်ဟုတ်တယ်အဲ့လိုရေနေထွက်ရှင်ဟာဘယ်ခလုတ်ကိုပြောတာလဲပြီးပြက်နေလို့လားကဲဒါလေးကတော့ရီရအောင်ဘောမတွေဘယ်တော့ချီခွေးနေကြလဲဆိုတော့ကိုကျွန်တော်ရီရအောင်လေးကျွန်တော်ထည့်ပေးထားတာပါနော်ကျေစက်တဲ့ဘယ်တော့ဘုပ္ပယကကဘောမမီညာတွေကနော်မင်းနေရကချဲတင်းလွတ်မြောက်သွားပြီဆိုပြီးတော့တို့ဘလောက်တောင်ကြောက်လန့်နေကြလဲဆိုတော့ကိုချုံနဲ့တို့ဆက်ကြည့်လိုက်မယ်နော်တို့ဒီနေ့တွေ့ရတဲ့တဲ့တခုပဲဒါတော့ဒီဒေါန်ဆန်းစုကြည်ရဲ့တက်တော်ဆောင်ချယ်ရီတက်ချယ်ရီတက်ကလိုရက်စစ်ပြီးတော့ပြန်လဲလွတ်မြောက်လာခဲ့တယ်အော်သူလွတ်မြောက်လာတဲ့နေရာကကျွန်တော်တို့ဒါရမဲသင်းထောင်ပေါ့ဗျာရမဲသင်းထောင်ကနေပြန်လဲလွတ်မြောက်လာခဲ့ပါလေအော်သူကကျွန်တော်ပြီးခဲ့တဲ့ကျွန်တော်တို့ဒီတမရအာနာထိန်းတဲ့ကာလစတေမာ23ရက်နေ့မှာဒါဒူရဲ့ချိန်တက်ပေါ့ဗျာဒူရဲ့ချိန်တက်ကိုရဲစီကန်ထိန်းသိင်းနဲ့ထိန်းသိင်းပေါ့ဗျာရဲစီကန်ထိန်းသိင်းနဲ့ထောင်တန်3နဲ့9နဲ့ထောင်တန်2နဲ့စုပေါင်း9နဲ့ပေါ့ဗျာအဲ့တော့9နဲ့ပေါ့အဲ့တော့9နဲ့ကြာခံရတာပေါ့ဗျာအဲ့တော့အဲ့လိုရှင်နေရှိတာပေါ့အဲ့တော့ဒီချိန်တက်ဆိုတော့အားလုံးသိတဲ့အတိုင်းပါပဲเนาะချိန်တက်ကဒေါန်ဆန်းစုကြီးဘေးနားမှာအဓိကပေါ့ဗျာအဲ့တော့ဒေါန်ဆန်းစုကြီးဘာဖြစ်လဲညာဖြစ်သူအကုန်သိတာပေါ့ဗျာအကုန်သိတယ်အဲ့တော့ဒီမှာကျွန်တော်တို့ကတခုစိတ်ပူတာပါပဲဒါကျွန်တော်စိတ်ပူတာနေမျိုးစင်ကိုလွတ်ခဲ့စင်ကလည်းနေမျိုးစင်တော်ရဲရောက်တယ်နော်ဟိုလက်ရှိနေမျိုးစင်တော်ရဲရောက်တယ်တော်ရဲရောက်ပြီးတော့နိုင်ငံတော်ပုံကန်တယ်လက်နက်ကိုင်းတယ်လူစုဆောင်တယ်စုဆောင်ပြီးတော့ကျွန်တော်တက်မတော်ပြတိုက်တယ်နိုင်ငံတော်ပြန်ပုံကန်တယ်ဒါနေမျိုးစင်ကိုလွတ်ခဲ့စင်ကထို့တူပါပဲကျွန်တော်တို့အခြားသောကျွန်တော်တို့ဒီဘာကားတာတွေအဖွဲ့ဝင်တွေလွတ်တယ်လွတ်ပြီးတော့နောက်မှာတော်ရဲရောက်တယ်တော်ရဲရောက်ပြီးတော့ကျွန်တော်နောက်ပြီးအခုလက်ရှိ PDF ခေါင်းဆောင်တွေဖြစ်တယ် PDF ခေါင်းဆောင်ဖြစ်တယ်အဲ့တော့နောက်တစ်ခါကျတော့ရှောက်တန်းတွေလွတ်တယ်အရှောင်းတန်းနဲ့လွတ်တဲ့နောက်ဆုံးရှောင်းတန်းနဲ့လွတ်တဲ့ရာလက်ကနောက်ဆုံးအဲ့မှာကျွန်တော်တို့ဘန်နေနဲ့ပတ်သက်ပြီးတော့ဒါနိုင်ငံတကာပိတ်ဆို့မှုပြောင်းရှောင်းတန်းနဲ့ကလှုပ်ဆော်ခဲ့တယ်တော်တော်လေးလက်ရှောင်းတန်းနဲ့ရဲ့လှုပ်ဆောင်မှုကတော်တော်လေးဒီဘက်ကိုတက်ရောက်မှုတွေတော်တော်ကြီးတယ်အဲ့တော့ကျွန်တော်တို့ကလွတ်တိုင်းမှာလွတ်လိုက်တဲ့သူတွေပေါ့ဗျာဒီလိုမျိုးလွတ်လိုက်တဲ့သူတွေကကျွန်တော်တိုင်းပြည်ကိုပုံကံမဲ့သူတွေဖြစ်နေတယ်အထူးတူပါပဲကျွန်တော်တို့တက်မတော်အာနာစထိန်ဇင်ကာလာကကျွန်တော်တို့ဒီလွတ်တော်ကိုယ်စားလှယ်ပေါ့လွတ်တော်ကိုယ်စားလှယ်ကျွန်တော်နေပြီးတော့စီပီမှာထိန်းတယ်နောက်ပိုင်းကျွန်တော်လွတ်ပေးလိုက်တယ်ပေါ့လွတ်ပေးလိုက်တော့နောက်ပိုင်းမှာအဲ့လူတွေအလဲရှိကျွန်တော်အနေနဲ့ရက်ကနေပြီးတော့တပုံထတယ်တိုင်းပြည်ဖြတ်စီတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီလူတွေကပုံပြီးစိတ်ပူတာကကျွန်တော်တို့ကဒီချယ်ရီထက်ချယ်ရီထက်ကိုတော့လှုပ်လိုက်ပြီးတော့သတင်းတွေပါပ
ွက်လို့ကြိုင်တာဟိုဘက်ကအန်ယူဂျီမီဒီယာလည်းရေးနေကြတယ်ဒါပြဿနာမရှိဘူးပြဿနာရှိတာကအကယ်၍အကယ်ချိန်တဲ့ကတော့ခွင့်ဘယ်သူတောင်းခံမှာလဲအလွတ်တက်လူတောင်းခံမှာလားကျွန်တော်မေးချင်တာကြည့်ကြောင်းလာနေရတော့ချိန်တဲ့ကတော့မခုံတော့ပြဿနာမရှိဘူးချိန်တဲ့တော့ခုံမဲ့တော့မခုံဆိုတော့ခင်ဗျားလည်းအမမခံနိုင်ဘူးကျိုးလည်းအမမခံနိုင်ဘူးဘယ်လိုရှောက်တာနေတော့ကြည့်လိုက်လေရှောက်တာနေတော့အဲ့မှာခင်ဗျားဘန်နဲ့ပတ်သက်ပြီးတော့ကောင်းကောင်းချိန်လာဒီမှာခင်ဗျားအဲ့ကမမလူးနိုင်မထဲနိုင်တော့ဖြစ်ကုန်လား။နေမျိုးစင်လွတ်လိုက်တာပဲလေနေမျိုးစင်လိုက်တော့အခုအမှတပုံထားရတယ်။ထိုးတူပါပဲ။ထိုးတူပါပဲအဲ့မှာကျွန်တော်တို့ဘကတခေါင်းဆောင်ပဲလွတ်လိုက်တယ်နောက်ပိုင်းမှာအမှပြည်ရဲ့ခေါင်းဆောင်လောက်အများကြီးပဲအများကြီးပဲ။အများကြီးပဲအဲ့တော့ကျွန်တော်တို့အဲ့ဒီလူတွေကစိတ်ပူတာကချိန်တက်။ချိန်တက်ကအကယ်၍မြန်နောက်ပိုင်းမှာကျွန်တော်တို့ကပြည်ပနိုင်ငံကိုသွားပြီးခုံးလုံတာပဲဖြစ်ဖြစ်။တော်ရဲရောရောက်သွားတာပဲဖြစ်သူအေးသေးချာတာသူတော်ရဲမှာမနေ तू နေတာခင်ဗျာ तू အနေထားကခင်ဗျာမွေးစားမဲ့နိုင်ငံတွေအများကြီးပဲချိန်လက်ကိုမွေးစားမဲ့အလားအမေရိကန်တို့အခြားသောအေဂျင့်တွေကခင်ဗျာအပြိုင်ချိန်ချိန်လက်ကိုဝိုင်းဝယ်ကြမှာဝယ်ပြီးတော့ဘာလုပ်မလဲဆိုတော့ဒေါ်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့သူ့မေးမှာအင်တာဗျူးတွေမေးမှာဘာလုပ်ခဲ့လဲပေါ့အတက်မတော်ကအာနာထစထိန်းစင်ကာလာမှာဘယ်လိုမျိုးတွေလာပြီးတော့ဒီဒေါ်ဆန်းစုလာခေါ်ပါလဲစသဖြင့်အများကြီးအများကြီးလာမှာတော့အဲ့တော့အဲ့ဒါကိုလေကြိုတွေးထားကြအောင်ပုဂ္ဂိုလ်ကြီးများကဲဘယ်လောက်တော့ကြောက်လန့်နေကြလဲကျွန်တော်တို့ကြိုတွေးထားကြအောင်အရင်ရေးကြည့်တယ်နော်ကျွန်တော်တို့ကဒီမှာစိတ်ပူတာချိန်တဲ့ကိုလွတ်လိုက်တာလွတ်လိုက်တယ်မလွတ်လိုက်ကျွန်တော်မသိဘူးလွတ်တယ်လို့တော့ NUG မီဒီယာရေးနေတယ်အမ ERD တို့အခြားသောမီဒီယာရေးနေကြတယ်အကယ်၍ချွတ်လိုက်လွတ်လိုက်တာမှန်ရင်ချိန်တဲ့တော့မခိုးပါဘူးကျွန်တော်ချိန်တဲ့ကအခြားနိုင်ငံမှာသွားပါဘူးလို့ဘယ်သူကအပါကပါလဲအလွတ်တယ်လို့တောင်းခံပါတော့အဲကျွန်တော်လွတ်တယ်လို့တောင်းခံပါတော့ချိန်တဲ့ကိုလွတ်လိုက်တာဟုတ်ပါပြီကျွန်တော်လူတွေကိုတော့ကျွန်တော်ထောင်ထားမှမရှိသေးဘူးအချိန်တဲ့ကအပြင်ရောက်လာပြီသူ့ကိုဒီဘက်ကအဆောင်ချောင်းနဲ့ထားပါလိုက်ညလုံးတောက်တောက်ကြည့်နေပါလားနေမျိုးကျွန်တော်လွတ်အောင်သွားရတော့အဲအဲ့ဒီတမိုင်းနေရှိရတော့ရှင်းပါရှင်းပါတမိုင်းနေရှိတယ်ကျွန်တော်တို့ကဒီချိန်တက်ကိုကျွန်တော်တို့ကဒီလူတယောက်ကိုထောင်ထဲမှာထားတော့ကျွန်တော်တို့ကမကြိုက်ဘူးတိုးတော်လည်းပဲချိန်တက်ကဒီပြည်တွင်းမှာနေနေတော့ပြဿနာမရှိဘူးပြည်ပကိုထွက်သွားမယ်ဆိုရင်ချိန်တက်ကိုမွေးစားမဲ့နိုင်ငံတွေအများကြီးပဲလက်ရှိတူတာအပြင်ဘက်ကိုရောက်သွားမယ်ဆိုရင်အခြားပြည်ပနိုင်ငံကိုရောက်သွားမယ်ဆိုရင်မြန်မာနိုင်ငံကိုကောင်းကောင်းလုတ်ခတ်နိုင်တယ်နော်အဲ့ဒါအသက်အရေးကြီးတယ်ကဲကျွန်တော်တို့ကလူတွေထောင်ထဲမှာထားတော့ကျွန်တော်ကိုယ်လည်းမကြိုက်ဘူးတိုးတော်လည်းပဲအော်ချိန်တက်ကတော့ကျွန်တော်ဒီမှာမြန်မာနိုင်ငံမှာပဲဟလာထာဝရနေသွားမယ်ဆိုတော့ပြဿနာမရှိဘူးမြန်မာနိုင်ငံမှာထာဝရမနေဘဲနဲ့ခင်ဗျာပြည်ပကိုသွားပြီးတော့အမေရိကန်မွေးစားသမီးတို့ဟလာဖီးရှားမွေးစားသမီးတို့ဩစတြေးလျမွေးစားသမီးတို့ဖြစ်သွားရင်ပိုရှုံမယ်နော်အဲ့ဒါမှပိုရှုံမှာဘယ်သူမှရှင်းရမှာမဟုတ်ဘူးဘာကြောင့်လဲချိန်တက်ကဒေါအောင်ဆန်းစုကြည်နဲ့အနီးကနေလာခဲ့တာတခြားလုံးဒေါအောင်ဆန်းစုရဲ့ဘေးနောက်မှာနေလာခဲ့တာအများကြီးပဲနော်သူမှကျွန်တော်တို့ကီးဝတ်တွေအများကြီးရှိရနော်ချိန်တက်မှာကီးဝတ်တွေအများကြီးရှိတယ်အများကြီးရနော်တကယ်ကျွန်တော်တို့ကဒီအမြင့်ဆုံးကဒေါ်ဆန်းစုကြည်အကြောင်းကိုဖွင့်ချနိုင်တာကချိန်တက်တယောက်ပဲရှိရနော်အေးတိတ်ကိုရေးကြည့်ရနော်အဲ့တော့ကျွန်တော်တို့ကချိန်တက်ကိုလွတ်လိုက်လားမလွတ်လိုက်တော့ကျွန်တော်မသိဘူးအန်ယူဂျီမီဒီယာတော့ချိန်တက်ကိုလွတ်လိုက်ပြီလို့သူတို့ဘက်ကရေးသားထားတာတွေ့ရတယ်ရေးသားတွေ့ရတယ်အဲ့တော့ဘယ်သူတောင်းခံမှာလဲနော်ချိန်တက်ကိုလွတ်လိုက်မယ်ဆိုရင်တော့လွတ်လိုက်တဲ့လူတောင်းခံမှာပဲဘယ်သူလွတ်လဲလွတ်လိုက်တဲ့လူတောင်းခံမှာပဲချိန်တက်ကိုလွတ်လိုက်တာဟုတ်ပြီချိန်တက်အပြုံရောက်သွားပြီသူ့ကိုဘယ်သူကတောင်းဆောင်ကြည့်နေမှာလဲအဲ့ကိုရေးကြည့်နော်ဒါကျွန်တော်တို့လူတယောက်ကိုကျွန်တော်မုံလို့ပြောတာမဟုတ်တော့ကျွန်တော်တိုင်းပြည်အတွက်ကိုပြောနေတာနော်ချိန်တက်ကထောင်းနေလွတ်လာလို့ဒီပြည်တွင်းမှာသူ့ရဲ့နေအိမ်မှာပဲကောင်းကောင်းမွန်မွန်နေတော့ပြဿနာမရှိဘူးအကယ်၍အမေရိကန်မွေးစားသမီးခိုင်းသွားဘယ်လိုလုပ်မလဲဗီဇာမွေးစားသမီးပြခိုင်းသွားဘယ်သူကတောင်းရင်ပါလဲကျွန်တော်တို့ရှေ့မှာဖြစ်ခဲ့တဲ့တာတကောပြောရနော်ရှောင်းတာနဲ့ကိုလွတ်ခဲ့တယ်နော်ဂျုံတော့မောက်ကိုဖြစ်သွားနေမျိုးစုံကိုလွတ်ခဲ့တယ်နော်ဂျုံတော့မောက်ကိုဖြစ်သွားအဲ့လိုပဲကျွန်တော်ဘာကသာခေါင်းဆောင်ညွှတ်ခဲ့တော့ဂျိုးတို့မောက်ကောင်တွေဖြစ်သွားတယ်။ပြီးတော့ကျွန်တော်တို့ NLD ရဲ့ဟလာအမတ်ဟောင်းတွေကိုညွှတ်ခဲ့တယ်နော်ဂျိုးတို့မောက်ကောင်တွေဖြစ်ရှေ့မှာတာတကရရှိတယ်။အဲ့ဒီတက်ပို့ပြီးတော့ပါဝါကြီးတာကသူတို့အားလုံးထက်ပါဝါကြီးတာကချယ်ရီထက်ချယ်ရီထက်ကပါဝါကြီးတယ်။သူဘာကြောင့်ပါဝါကြီးရလဲဆိုရင်သူကဒေါ်ဆန်းစုရဲ့ဘေးနားမှာဒေါ်ဆန်းစုစီတနေ့ကိုဟလာသေးပနာခါပေါက်လဲဤပနာခါပါလဲအကောင့်သိရတနေ့ကိုဟလာကျွန်တော်တို့စေးပနာခါတောက်ရလဲကျမ်းမိုင်းနဲ့ပတ်သက်စေးပနာခါတောက်ရလဲတနေ့ရောအဲ့ဒီဘဏ္ဍာထဲလဲလဲချိန်ချအကုန်သိတယ်မိကကိုဘသူနဲ့ပြည်လဲချိန်ချအကုန်သိတယ်အဒေါ်ဆန်းစီဝေခဲ့တဲ့လက်ဝဲရဲနဲ့ဘသူကစပွန်ဆာပြည်လဲအကုန်သိတယ်ချိန်ချအကုန်သိတယ်အကုန်သိရနော်အေးရှော့တော့မတွက်နဲ့နော်ရှောက်သွားမယ်နော်အဲ့တော့ရှောက်သွားမယ်အဲ့တော့ချိန်တက်ကိုထွက်တယ်ဆိုရင်တော့ဒီလွတ်တဲ့လူတွေပဲတာဝန်ခံမှာပဲကျွန်တော်တို့ကဒီညမှာစောင့်ကြည့်နေတော့ပြဿနာမရှိဘူးအကယ်၍ကျွန်တော်တို့ကဒါလူတယောက်ကိုထောင်ထဲမှာထားတာကျွန်တော်လည်းဟိုသဘောကျလို့ကျွန်တော်ပြောနေတာမဟုတ်ဘူးနော်တိုင်းပြည်တွေကျွန်တော်ပြောနေတာအဲ့တော့ချိန်တက်ကိုစောင့်ကြည့်နိုင်တော့ပြဿနာမရှိဘူးဗျာအဲ့ဒါအမေရိကန်မွေးစားသမီးခံသွားရင်တော့တိုင်းပြည်ပို့ပြီးတော့ကျွန်တော်ဂျိုးတော့မောက်ကိုဖြစ်မယ်
အော်ဒါလေးကိုကျွန်တော်တို့ကစိတ်ပူလို့ဒီကနေ့တင်ပြတာကဲဘိုးမားတွေဘယ်တော့စိတ်ပူနေကြလဲဆိုတာကိုအားလုံးသိကြတဲ့အတိုင်းပဲเนาะလူမြောက်မှာကိုပဲဘိုးမားတွေဘယ်တော့စိတ်ပူနေကြလဲဆိုတာကိုကြည်ကြလိုက်တော့เนาะဘာဖြစ်လဲဆိုတော့တို့စစ်ခွေးတွေရဲ့လှုပ်ရက်တွေကိုအကုန်လုံးဖော်မယ်နောက်ပြီးကျတော့เนาะအမေစုဘယ်လိုမျိုးတွေဂျုံခဲရလဲဆိုတာတွေကိုဖော်လိုက်ပြီးဆိုရင်တို့တွေကိုတို့တွေရဲ့အပြစ်တွေအကုန်လုံးဖော်တော့မှာဆိုတော့เนาะအဲ့ဒါကြောင့်ကြောက်လန့်နေကြတာเนาะဘိုးမားတွေကเนาะတို့ရဲ့အမဲဆက်တွေတို့ဖုံးကွေထားတဲ့အမဲဆက်တွေပေါ်ထုတ်မှာဆိုလို့အဲဒါကြောင့်တို့တော်တော်လေးကိုကြောက်နေကြတာနော်ဘိုးချင်းဒီမျိုးစင်ဆိုရင်လက်ကြည့်အောင်တို့စစ်တပ်ထဲမှာကြာရင်နေပြီးတော့ CDM လို့ကျွန်တော်တို့တော်လှန်ရေးမှာဘလောက်တောင်အထောက်အကူပြုလဲဆိုတာကိုတို့တီးတော့နော်ဘိုးချင်းဒီမျိုးစင်ရဲ့ video file ဆိုရင်လည်းတို့ဖျက်ငှခတ်လုပ်ပြီးတော့နော်မဟုတ်မှတတင်းတွေကိုအရန်လုတ်ချင်ပြီးတော့ပြောကြတယ်နော်ဘိုးမတွေကနော်အဲဒါကြောင့်အခုလေတို့အရန်ကိုကြောက်လန့်နေကြပြီနော်အဲဒါကြောင့်တကယ်တမ်းကလွတ်မြောက်ခဲ့တယ်ဆိုတော့ကျွန်တော်အရန်ကိုဝန်တာရမှာပါနော်။နောက်ပြီးကျတော့ခုလောလောဆယ်တော့ confirm ပြီးတော့ခြေလေးတက်လွတ်မြောက်ပြီးဆိုပြီးတော့ confirm ပြီးတော့အထည်ချက်ရေးတာတော့ကျွန်တော်လည်းမတွေ့သေးဘူးနော်။သူရဲ့ပစ္စည်းတွေတော့ထွက်လာပြီးဆိုတော့တီးရတယ်နော်။ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်တကယ်လွတ်မြောက်လာပြီးဆိုတော့ကျွန်တော်အရန်ကိုဝန်တာရမှာပဲဖြစ်ပါတယ်နော်။ကြားလုံးပဲအရာကြမယ်လို့ထင်ပါတယ်နော်။အဆုံးထိလိုက်ပါကြီးရှုပြီးကြလို့လည်းကျေးဇူးများကြီးတင်ပါတယ်နော်။နောက်ဗီဒီယိုကြောင့်ပြေဆုံးကြမယ်နော်။